ညီမနိုင်ငံအတွင်းဘိန်းဆိုင်ပြုံးမှုပမာဏဟာဒီနှစ်ပိုင်းတွင်အတွင်းမှာအနည်းငယ်တိုးလာခဲ့တယ်လို့ UNODC ကုလသမဂ္ဂမူရစေဝါတိုက်ဖြတ်ရေးအဖွဲ့ကပြောပါရယ်။ရှမ်းပြည်နယ်အရှေ့ဘက်ဒေသမှာ2019ခုနှစ်ကတည်းကစရင်အရင်နှစ်တွေတဲ့36ရာခိုင်နှုန်းဘိန်းဆိုင်ပြုံးမှုတိုးများလာခဲ့တယ်လို့ပြောပါရယ်။UNODC အဖွဲ့ရဲ့အစီရင်ခံစာအကြောင်းကိုရနိုင်ငံဆက်ပြီးတင်ပြပေးပါလိမ့်မ
ကျွန်တော်တို့ကအစီအရာ၃ဆွဲရောင်းဝယ်မှုတွေပိုတိုးလာခဲ့တယ်လို့ဂျွန်လာ၂၄ရက်နေ့ကထုတ်ပြန်တဲ့ကုလသမဂ္ဂမူရစေဝါထိန်းချုပ်ရေးယုံ ပြီးခဲ့တဲ့နှစ်ကထက်စာရင်ကုတ်ကင်းထွက်နှုန်း၁၈%ကနေ၆%သွားတယ်လို့ဆိုပါတယ်စေကြောက်ကတော့ကမ္ဘာတဝန်းအတုံးများဆုံးဖြစ်နေပြီးမြောက်အမေရိကနဲ့ဥရောပအနောက်ပိုင်းတွေမှာအတုံးများဆုံးဖြစ်တယ်လို့ဆိုပါတယ်စေကြောက်ကတော့ကမ္ဘာတဝန်းအတုံးများဆုံးဖြစ်နေပြီးမြောက်အမေရိကနဲ့ဥရောပအနောက်ပိုင်းတွေမှာအတုံးများဆုံးဖြစ်တယ်လို့ဆိုပါတယ်စေကြောက်ကတော့ကမ္ဘာတဝန်းအတုံးများဆုံးဖြစ
Manangan Champion, a Shivan Dizarima, Piger and Nicata Sayan, Painside the area of Amana, Pumia Lagerello, UNODC, yes, seeing Kanzama Yibare. Manangan Duma, Bainside Dumi, Nebar at Mapisala, Tula of Amana Jano, Painatron Odizida, Quachala, Melu Matene at Jang, UNODC, Yashiriga, Piovare. Tabime, Sejua Savia, Tolo Murigaro, a Yangare Sayan, Tula Gerelu, Piovare. Dilo, Sejua Savia Tolo Duriha, Yinga Bainside Durago, Sola Layare, Down Duri Mahobe, a Shayinwa Shizuri, a Kagwa Yudare, Yazuba Gaini, a Pata de Lule, Kuladamga, Yashiriga, Piosu Javare. လူမှုရေးစိတ်သုံးပြီးတော့ကန့်သတ်ပိတ်ပင်မှုတွေပြည်နေတဲ့လူဖွဲ့စည်းကိုမိမောင်းထိုးပြတဲ့အနေနဲ့မြန်မာနိုင်ငံပြည်သူတွေရဲ့အခြေအနေကိုကိုစားပြုတဲ့တရုတ်ဖော်တင်ဆက်မှုတစ်ခုအမေရိကန်ပြည်သူနယူးယောက်မြို့မှာပြီးခဲ့တဲ့ဇွန်လ19ရက်မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ရဲ့မိုနစ်ခန်းနာတော့ငါတင်ဆက်ခဲ့ပါတယ်တရုတ်ဖော်တင်ဆက်ခဲ့သူကပကြီးဆီယာမချောဤသ
ကမ္ဘာမြေပေါ်မှာဥရုယာတီပြောင်းလဲမှုတွေအပူချိန်မြင့်မားမှုတွေလက်တွေ့ကြုံတွေ့နေကြရပြီးပတ်ဝန်းကျင်ညှဉ်းနှွမ်းမှုထိန်းချုပ်ရေးအတွက်နိုင်ငံတကာကကြိုးစားလုပ်ကိုင်နေကြချိန်မှာအာရှကဖိလစ်ပိုင်နိုင်ငံမှာရောအင်ရှင်မာတွေကပတ်စံလဲရပတ်ဝန်းကျင်အတွက်လည်းအကျိုးရှိစေမယ့်အလုပ်တွေကိုလုပ်ကိုင်နေကြပါတယ်။
Druga Bawinjingo and ye be a plastic eight regani, a young song la la liri, tolo jarawa, a piezunguro, my ethan ajoga disappe valley machine. Plastic ra, nubia, murari, nyabia dre, change out the culo, now shape, sissy me. Denidene, plastic my, then a town twate, Philippine and Manila muro maro, plastic and a bureau, but Sam Sinibari. Manila muro machine, rambari, Taiwan nigga, and mute the miriha. Some plastic digo, don't people, lapare, a young song lady, tolo jabari. When we nere mitazuriga in our shamari, at the jiji and mute the mijiri, lemu swangigo, porto yale yao, the chain emaway, a mighty I shot yale yao se yalo, invisible sister, sore, a soya mahode a puerto kuguro, America and Nupinashin and Wizaga to Rangirawa. We're depending on things from factories. Lemu di sirigo, yam porto yame che yao nivare. Lakagale, Tainan Chima Beyabau, some dip the Siri, Pian and Dumpy Night out, loaded at Lodrigo, Laga Mamia Dada, Babo, where Lubare. Laka a late day, a beet hobo swing, plastic a pound, a lone lazy loud Lodalo, a ching on Naya loud Jawari. A day be doing Huliata Barone, the Mipsy did Jano, American dollar, sung out on a Nimia Pasango Yajabai. By a Mila. အဲ့တွေအလုပ်ပစံရှင်ဝန်တာရပါတယ်အလကားနေရရပစံမှာဒီငွေနဲ့အင်စီရစ်တချို့ကားမိတယ်လေသူတို့အားနေတဲ့အခြေအနေကိုအကုန်လုံးစေရုံမကပါဘူးအဲ့ဒီဇိုင်းထွင်ရတော့အင်ရှင်မားတွေရဲ့ငုတ်ရှိုးနေတဲ့အနုပညာပါရမီတွေပေါ်ထွက်လာစေပါတယ်အဲ့တွေကတော့မျိုးစုံပါပဲနော်ဘေးလွယ်အိတ်လက်ကန်အိတ်ကြောဘုတ်အိတ်စိုင်းရီမာရောင်းချတဲ့အိတ်တွေကအသွေးဆုံးဒီဇိုင်းဆုံးပါပဲ ဒီလုပ်ငန်းဟာအမိုက်တရားရှော့ချရေးမှဆိုရင်တော့တမုတ်တရားတွေကရေတပေါက်လောက်သိနေပြီမယ်ဒီအိတ်တွေဟာနွမ်းပေါင်းမှုပတ်ဝန်းကျင်ညင်နွမ်းမှုတွေအတွက်အနုပညာနည်းလမ်းနဲ့ဖြည့်ရှင်းရလဲရောက်စွန့်ပြစ်ပစ္စည်းကိုပြန်လဲအသုံးပြုရလဲရောက်စေလိမ့်မယ်လို့ဒီလုပ်ငန်းကိုဦးစီးလုပ်ကိုင်နေတဲ့ Miss VOA TV သတင်းစီစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9:00နာရီမှာမိနစ်30စာပြန်လဲထုတ်လွှင့်သွားမှာပါလာမယ့်တနင်္ဂနွေနေ့မနေ့မှာအစီအစဉ်သစ်တွေကိုတင်ဆက်ဖို့ရှိပါတယ်ရှင်ရှင်လန်းချမ်းမြေကြပါစေခင်ဗျာ